ညီမနာမည်ဟန်နီဆိုပါတီတော့ကောင်းကတော့ဟန်နီလို့ရေးထားတယ်။ဒါပေမဲ့ညီမကဆယ်လီတော့မဟုတ်ပါဘူးရှင်။ဘယ်လိုပြောမလဲဆိုညီမကဖျားကိုရောက်နေပါတယ်။ဖျားရဲ့ဘာနော်ဘယ်လိုပြောမလဲညီမခံစားခဲ့ရတဲ့အရာတွေကိုဆူတောင်းခဲ့ပါတယ်။နောက်ဘဝနှဆက်တိုင်းရှိခဲ့ရင်လို့ယောက်ျားကြီးဖြစ်ခဲ့ရင်လည်းယောက်ျားစစ်ဖြစ်ချင်ပါတယ်။မိန်းမဆိုရင်လည်းမြင့်မြတ်တဲ့မိန်းကလေးဖြစ်ချင်ပါတယ်။ယောက်ျားလေးဆိုရင်လည်းသူများတာသမီပေါ်မှာရုံမမာပဲနော်ရိုသေရဲ့ယောက်ျားလေးဖြစ်ချင်ပါတယ်ညီမတခုမှားလိုက်မယ်အမားတို့ကိုတို့ရေညီမငယ်ပါတယ်ညီမတက်အခုမှ18နှစ်နေပဲရှိသေးပါတယ်ညီမငယ်တယ်ညီမငယ်လူကြီးစကားပြောတတ်တယ်ဆိုပြီးတော့မပြောပါနဲ့နော်ညီမတောင်းမှန်ပါတယ်အမှားရွရှိခဲ့ရင်လည်းညီမဘက်ကပိုပြီးတောင်းမှန်ခဲ့ပါတယ်နော်ညီမကဖတ်မသုံးတော့ပုံမှန်ပင်ကိုတိုင်းမှာပဲနော်ညီမဘယ်လိုပြောမလဲဆိုယောက်ျားကောင်းတိုင်းမိန်းမမကောင်းဘူးဆိုတဲ့စကားပုံရှိမှာပဲညီမချစ်ခဲ့ပြီးယောက်ျားရဲ့အားလုံးထဲမှာလဲညီမပေါ်အပြိုသဘောနဲ့ပဲထားသွားကြလို့ညီမတော်တော်စိတ်ပြရပါတယ်ညီမချစ်တယ်လို့ညီမကိုမချစ်တာကိုညီမတော့ကန့်ပါတယ်ညီမကဖြူဖြူစင်စင်နဲ့ချစ်ခဲ့ပြီးတာကိုယောက်ျားလေးတွေကခွင့်ရယူတဲ့ယောက်ျားလေးတွေမျိုးရှိရင်ညီမရှုံပါတယ်တိတ်ပြီးတော့ညီမမုန်းလဲမုန်းပါတယ်မုန်းတာတော့အသေးမုန်းတယ်ကိုယ်မချစ်ပဲတခြားသူကိုချစ်နေရဲ့နဲ့ညီမကိုချစ်တယ်လို့ပြောရင်ညီမဘက်ကလည်းမုန်းပါပဲအမတို့ကိုလည်းညီမကကိုညီမယောက်ျားလေးနေရမှာအမတို့ကိုချစ်တယ်လို့ပြောပြီးတော့အမတို့ကိုမချစ်ပဲနဲ့ညီမတခြားသူကိုချစ်နေအမတို့လည်းခံစားနေရမှာပဲမလားအဲ့ဒါကြောင့်ညီမကအခုပြောမယ်ဆိုရင်ညီမတစ်တော့ဆော့ရဆိုတာအပြောသဘောပဲဆော့တာပါရှင်ညီမကအဲ့လိုကောင်းလေးရှာလို့လည်းမဟုတ်တယ်လို့ရီစားစားခြင်းလို့လည်းမဟုတ်ဘူးညီမချစ်ခဲ့ဘူးတဲ့ယောက်ျားလေးတွေမှာညီမအပြောကြံခဲ့ဘူးတဲ့ယောက်ျားလေးတွေများတယ်ညီမခံစားရတယ်ခုတစ်ခေါက်တော့ညီမကချစ်စိတ်ချစ်မှန်တဲ့လူကိုပဲညီမရွေးချယ်တော့မယ်လို့ဆုံးဖြတ်လိုက်ပါတယ်ညီမတက်ငယ်သေးတဲ့အတွက်ညီမအသက်20ကျော်ပြည့်မှယောက်ျားယူမယ်လို့ညီမဆုံးဖြတ်လိုက်ပါတယ်ရှင်ညီမဆုံးဖြတ်လိုက်တဲ့နေရာမှာမှန်ရုံနဲ့ဆိုရင်ထောက်ခံပြီးပါလို့ရှင်ယောက်ျားမကောင်းရင်တဲ့မိန်းမကောင်းတယ်မိန်းမမကောင်းယောက်ျားကောင်းတယ်ဆိုတဲ့စကားပုံကမှန်နေရင်တော့ညီမကောင်းတယ်လို့ယောက်ျားလေးတွေညီမပုံမကောင်းဘူးရှင်အမတို့ဘက်ကလည်းတေချာလေးတော့လိမ့်မဘယ်လိုပြောမလဲညီမအမှားရရှင်တောင်းမှမှာနော်အမတို့ကိုတို့ရေညီမအမှားရရှိခဲ့ရင်လည်းတောင်းမယ်နဲ့အတော်တို့ကတော့ပြောပါရဲ့အတော်တို့ကအဲ့လိုမျိုးညီမချစ်ခဲ့ဘူးလေဒါပေမဲ့အတော်တို့ကဆုံး